台湾ね、ぱってビロ。アメリカン、アソウヤエドボラガ。トンジンティディ、ジョーバイデン、タマラガ、ジニャーハラシーで。台湾を、テヨガ、レネインアー、アトンピュービロ。タイタイメ、テインパイメ、ソウヤン。アメリカン、アカゴエピアレイメ、ソウラ、トンジンティディ、ジョーラーラピパ。あら、テヨガレ、台湾で、ガロパイネネミピテ。アリ、ポラシイヤ。ナタウネ、リゼ、ゴーグネ、ナウソンタビド。台湾語、テヨピマイエ、アセイパイン、テヨピデマ、シアメソレ、タケタビド。テヨソヤ、テヨソヤソラレ。တရုတ်ကွန်မြူနတီပါတီကဆုံးဖြတ်ထားပြီးတော့စ조사ပြီးတော့လုပ်နေတာဖြစ်ပါထိုင်ဝမ်ကလည်းဒီမိုကရေစီဗဲလူးတွေနဲ့ကြည်ပြီးတော့ထိုင်ဝမ်ပြည်သူလူထုကဒီသမရကိုရွေးချယ်တင်မြှောက်ထားတာဖြစ်တဲ့အတွက်ကြောင့်ငါတို့ဒီကိုယ်သမရနဲ့ကိုယ်အုပ်ချုပ်တဲ့ကိုယ့်ရဲ့ဒီမိုကရေစီဗဲလူးနဲ့နေတဲ့နိုင်ငံဖြစ်တယ်ဒါထိုင်ဝမ်ကဒီတိုင်းပဲရပ်တည်ရတာဖြစ်တယ်台湾的军力在这里，他们没照顾，龙王没照顾。巴比洛的，巴比洛，南西、北罗西、苗族米的呀 ，China 多少人么？台湾多少人？巴比洛多多看哦，西伊呀哦，东他妈伊呀呀哦，南洋伊呀哦，多多看你的嘞。所以美国啊，是吧？乌布马。香港ကြည့်အနှစ်တရာစာချုပ်ပြည်လို့ပြန်လည်ပေးအပ်လိုက်တဲ့အခါမှာ香港ကိုတနိုင်ငံနဲ့ဥပဒေနှစ်မျိုးနဲ့အုပ်ချုပ်ပါမယ်လို့ပြောခဲ့တယ်။မကြသေးမီက香港အရေးခဲမှာဘာတွေဖြစ်ခဲ့လဲ။ National Security Act နဲ့ထိုင်ဝမ်ရဲ့လွတ်လပ်မှုတွေဒီမိုကရေစီရေးတွေကိုလုံးဝဒီတရုတ်အစိုးရကပိတ်ပင်လိုက်တယ်ဥပဒေပြုတ်ပြီးတော့ပြက်ပြက်သားသားစန္ဒပြတဲ့လူတွေကိုတိမ်နှင်းလိုက်တယ်ပြက်ပြက်သားသားပိတ်ပင်လိုက်တယ်လွတ်လပ်ရေးနဲ့ဒီမိုကရေစီရေးအခွင့်အရေးတွေဒီလိုမျိုးဟောင်ကောင်အရေးခင်းကိုကြည့်ပြီးတော့ထိုင်ဝမ်ကလည်းသူအဖြစ်မခံနိုင်ဟောင်ကောင်လိုအဖြစ်မခံနိုင်ဘူးရှင်းရှင်းပြောမယ်ဆို value ချင်းမတူတဲ့တပါတီအာဏာရှင်အောက်မှာထိုင်ဝမ်လူမျိုးတွေကမနေနိုင်ဘူးဟောင်ကောင်လိုအဖြစ်မခံနိုင်ဘူးဒီအတွက်ကြောင့်အမေရိကန်ပြည်ထောင်စုက F-35 jet တွေအများကြီးဝယ်ထားတာဘီလီယံနဲ့ချီပြီးတော့ဝယ်ထားတာမခံဘူးကြိုက်တဲ့အချိန်တိုက်သူတို့ပြန်လည်ခုခံမယ်ဆိုဒီလိုမျိုးတင်းမာမှုတွေရှိနေတာကောင်းပြီတရုတ်ကွန်မြူနတီပါတီရောဘာဖြစ်လို့ဒီလောက်တောင်အသေးအံဖြစ်ရတယ်လဲဆိုတော့သူတို့ရဲ့ mentality ငါတို့ရဲ့ empire ငါတို့ပိုင်တဲ့နယ်မြေခွဲထွက်ခွင့်မရှိအောင်မိမိရဲ့ value မိမိရဲ့နိုင်ငံရေး system မိမိရဲ့ value တန်ဖိုးကိုတော့လွတ်လပ်ခွင့်နေရဲ့တန်ဖိုးကိုတော့မြင့်တင်မှုမရှိဘဲနဲ့ငါတို့အောက်မှာပဲနေရမယ်ခွဲမထွက်ရဘူးဆိုတဲ့ imperialismဒီဟာတွေယုံကြည်ပြီးတော့အနီးနားတွေခွဲမထွက်ရဘူးရုရှားလည်းအဲ့လိုဖြစ်ခဲ့တယ်လေဒါကြောင့်မလို့ဥပနိစကန်နစ်စတန်ငါးနိုင်ငံခွဲထွက်သွားတယ်ဆိုဗီယက်ကြီးပြိုကွဲသွားတယ်ဒါဆိုဗီယက်ယူနီယံတုန်းကလည်းဒီအတိုင်းပဲ value ကိုမြင့်တင်ခြင်းမရှိဘူးအတင်းအဓမ္မသဏ္ဍာန်နဲ့အာဏာနဲ့အုပ်ချုပ်ပြီးတော့မခွဲထွက်ရဘူးဆိုပြီးကိုယ့်အောက်ထဲတွတ်သွင်းတယ်တံပိုးရှိအောင်တော့မထားဘူးဒါဟာအာဏာရှင်တွေရဲ့လုပ်ရပဲဒီအတွက်ကြောင့်ဟောင်ကောင်ကဘလို့မှလက်ခံလို့မရဘူးထိုင်ဝမ်ကလည်းချိုင်းနာရဲ့ policy အောက်မှာမနေနိုင်ပါဘူးဆိုပြီးတော့သူ့ရဲ့ opposition democracy value ချင်းတူတဲ့အမေရိကန်ပြည်ထောင်စုနဲ့ပူပူကပ်ကပ်နီးနီးကပ်ကပ်ဆက်ဆံတာဖြစ်တယ်
တတိရှိစစ်ဆက်တာမိမိနိုင်ငံရဲ့ဒီမိုကရေစီနဲ့လူခွင့်ရေး value တွေကြည့်ပြီးတော့ထိုင်ဝမ်နိုင်ငံရဲ့ခေါင်းဆောင်တွေကမရက်တည်တယ်။ကျွန်တော်နိုင်ငံခေါင်းဆောင်တွေရော value ရှိတဲ့လူခွင့်ရေးနဲ့ဒီမိုကရေစီတန်ဖိုးစံနှုန်းတွေမြင့်နေ value ရှိတဲ့နိုင်ငံတွေနဲ့ပူးပေါင်းရဲသလားမပူးပေါင်းမဲနဲ့ဘသူတွေကိုအဖေသွားခေါ်နေတယ်လေလူသားသမားအာဏာ